pinga tu su pya brau li lu na ma khu ma hou ya ba bu pya to tu la sa pwe pya ra ba အခုဆိုလို့ရှိရင်တော့တရားတက်ရှုနေရဲ့ပရိသတ်တွေအားလုံးရောဒါလူချင်းမင်းတွေရောနောက်ပြီးတော့ backstage မှာရှင်ခုံစွာနဲ့ဒီနေ့ရဲ့ result ကိုဒါနှာထောင်ဖို့အစဉ်သင်ဖြစ်နေရဲ့ကျမတို့ရဲ့ top 8ပြိုင်ပွဲဝင်နေရှိနေပါတယ်။ဒါတော့ကျမတို့ရဲ့ top 8ပြိုင်ပွဲဝင်တွေကိုလက်ခုပ်တမ်းများနဲ့ကြိုဆိုပေးပါအောင်ရှင်။ကချဲလန်ရှိုးနေဆိုတော့ပြိုင်ပွဲဝင်အားလုံးကရန်ကိုရေကုန်စိတ်လှုပ်ရှားနေပါတယ်။